como você eu ia ser na tipa. Eu digo, fala para mal, como você eu ia ser na cama, e você é de uma copia do bolso, se você não vai. Mas é de uma louca, se você é de uma louca, eu me chiva. De uma louca, mas é de uma louca, se você é de uma louca, se você é de uma louca. เราจ้องเงินเราไม่พูดเนาะช่องทางจ้องเงินเราเสียสุดแต่ต้องจ้องเงินอะไรเนี่ยเนาะที่ว่าน้าเนี่ยเราต้องเอาไปเนาะช่วยด้วยวินาทีอะช่องทางเนี่ยอะไรเราจ้องมาเนี่ยที่เราวินาทีเราจะมาเปลี่ยนหน้าเราไม่จ้องมาเนี่ยช่วยเขาไปมาเราเสียเนาะน้าก็มาเสพเราไม่จ้องมาเราเอ็นเอ็นเอ็นเราไม่เป็นไรบ้าเราจ้องมาเนี่ยสองอย่าง กูจะเรียนยังไงแล้วไม่ใช่หนีไปเนี่ยเอ็นเอลี่แล้วเราไม่ไปจับบ้าเลยจ้าวันนี้จะต้องทำอะไรจ้าวโอ้ช่วยดีมากเลยจ้าวันนี้ดูเรียวพอเนาะจ้าวันนี้เอาไหนไปเลยอ่ะเปลี่ยนเลยดีมากเลยจ้าวมาสุดเลยดีดูเรียวเชิงเจ้าค่ะเราจ้าวนี่เราเลยสิเป็นท่านเราอ่านเราจะเวทว่าพี่เนี่ยเลยสิเลยเปลี่ยนไป เออใช่ไหมเป็นเป็นเราเป็นบ้านเราเราสิได้ยูไลบอยูยูพี่เราเป็นเราจะมาเราเป็นบ้านเลยจ้าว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 
ေးပြီးတော့ပစ္စည်းပေးပြီးတော့ငွေပေးပြီးတော့စီးအောင်လာလဲကိုယ့်ကိုမလေးစားတာလေကိုယ့်ကိုဝယ်ယူလို့ရတဲ့လူမျိုးလို့ထင်လို့အဲ့ဒါပေးတာဆိုတာမှတ်ထားပါဘူးဒါတော့ဒါကတော့ပေးပါလို့ယူလိုက်ပါဘာဖြစ်ဆက်ချက်မှအဲ့လိုပေးပါလို့ယူလိုက်ပါလို့ပြောရတာကျမတို့အဖွဲ့ချုပ်ကမယူထားတော့ပေးနိုင်တဲ့အနေအထားမရှိဘူးဒါပေမဲ့လူများပေးတာကိုကျမတို့မကန့်ကွက်ချက်ဖြစ်ဘူးပြည်သူတွေပြည်သူတွေရလို့ရှိရင်ကျမတို့ဘုဒ္ဓတာပွားနိုင်ပါလေဒါပေးတဲ့ပေးတဲ့လူကိုကုသိုလ်ရအောင်လို့ယူပြီးတော့တာဓုခေါ်လိုက်လို့လုံးလုံးမဲပါပေးဖို့တော့မလိုပါဘူးလို့ကျမပြောပြပါဆုံးကျမတို့ပြည်သူတွေဟာကိုယ့်ကိုယ်ကိုတံပိုးထားစေခြင်းနဲ့အားလုံးတဦးချင်းတဦးချင်းဟာအရေးကြီးတယ်ဆိုတော့သဘောပေါက်စေခြင်းနဲ့ဘာဖြစ်လို့လဲဆိုတော့တဦးချင်းတဦးချင်းရဲ့မဲဟာအင်္ပြာမတံပိုးရှိပါတယ်။ကျမအရင်ဂျားပြရွေးကောက်ပွဲတုန်းကလည်းပြောပြပါတယ်။ရွေးကောက်ပွဲနေ့မှာမဲပေးရတဲ့နေ့မှာဆိုရင်16နှစ်ကျော်တဲ့ကျမတို့နိုင်ငံသူနိုင်ငံသားများအားလုံးမဲပေးပိုင်ခွင့်ရှိတဲ့ကျမတို့နိုင်ငံသူနိုင်ငံသားများအားလုံးဟာဓာတ်တူညီတူဖြစ်သွားတယ်။အဲ့ဒီတရက်မှာအားလုံးဟာဓာတ်တူညီတူပဲ။နိုင်ငံရဲ့အုပ်ချုပ်ရေးမဲတမဲပဲရတယ်။ဒီနိုင်ငံမှာအငယ်ဆုံး16နှစ်ပြည့်ကာလမဲပေးကာလဘာမှဘလူးမှမသိတဲ့လူမသိသူမသိလူငယ်လေးတယောက်ဆိုရင်လည်းမဲတမဲပဲရမှာအဲ့ဒီနေ့မှာကျမတို့နိုင်ငံသူနိုင်ငံသားများရဲ့ဒီမိုကရေစီခွင့်ရေးကိုအပြည့်အဝရမယ်မယ်ဖြစ်ပါတယ်ဘယ်သူနဲ့မဆိုကိုကရေပန်းတောင်းရေပန်းတောင်းနိုင်တဲ့နေ့ကိုအထက်မှာဘယ်သူမှမရှိတဲ့နေ့ဟာကိုဟာမဲပေးတယ်နေ့ဒါကြောင့်မလို့အဲ့ဒီမဲကိုတံပိုးထားပါဆိုတာဒီမဲဟာကိုယ့်ရဲ့တံပိုးကိုယ့်ရဲ့နိုင်ငံသားတယောက်အနေနဲ့ရှိတဲ့တံပိုးကိုအကဲခတ်အကဲဖြတ်တာဖြစ်ပါတယ်ဒါကြောင့်ဒီမဲကိုအလဟတ်တာမဖြစ်ပါစေနဲ့ဖြစ်အောင်ဒီမဲကိုပေးပါမှန်မှန်ကန်ကန်ပေးပါဒါမှလည်းကျမတို့နိုင်ငံအတွက်ကျမတို့ဟာကိုယ်တရားချစ်တယောက်ချင်းအတွက်မဟုတ်ဘူးကိုယ့်နိုင်ငံနိုင်ငံလုံးအတွက်ပါလုံနိုင်တယ်ဆိုပြီးတော့စိတ်ထဲမှာကျေနပ်မှုရနိုင်မှာပါကျမတို့ပြည်သူပြည်သားတွေဟာကျမရဲ့အတွေ့အကြုံများတော့ရှင်းပြလို့ရှိရင်နားလည်တယ်ပဲဒါပေမဲ့တချို့ကဒီမိုကရေစီခွင့်ရေးတွေမပေးချင်တဲ့အခါကျတော့ကျမတို့နိုင်ငံနိုင်ငံသားတွေကနိုင်ငံရေးနားမလည်ဘူးဒီမိုကရေစီနဲ့မထိုက်တန်ဘူးဆိုပြီးပြောကြပါတယ်အဲ့ဒါကတော့ပြည်သူပြည်သားတွေရဲ့အခွင့်အရေးတွေကိုမပေးချင်လို့ပြောတဲ့စကားတွေပါဒါလူကြောင့်မလို့စိတ်ဓာတ်မကျပါနဲ့ကိုယ့်ကိုယ်ကိုတံပိုးထားပါကိုယ့်ကိုယ်ကိုယုံကြည်မှုရှိပါကိုယ်လုံးလို့ရှိရင်ကိုဖြစ်နိုင်တယ်ဆိုတော့လုံးဝအမြဲပဲစိတ်ထဲမှာဆွဆွလန်းလန်းထားစေချင်ပါတယ်ဒါမှကျမတို့ပြည်သူပြည်သားတွေလည်းတွတ်တက်မယ်ကျမတို့နိုင်ငံလည်းတွတ်တက်ပြီးတော့
ကျမတို့ဆယ်နေနဲ့လည်းမောင်စားပြောလာပြီဆိုတော့ကျမတို့ပြည်သူတွေနဲ့တွေ့တဲ့အခါမှာလူနဲ့လူထရှိတဲ့အတိုင်းကျမတို့အနေနဲ့မိကုန်းနေဖိတ်ခေါ်ပါမယ်ဒီလိုမိကုန်းနေဖိတ်ခေါ်ရဆိုတော့ပြည်သူလူထရဲ့စိတ်တွေထဲမှာမရှင်းတာတွေရှိလို့ရှိရင်မင်းနိုင်ဖို့တောင်းဖို့စိုးရိမ်တာတွေရှိလို့ရှိရင်လည်းစိုးရိမ်ရက်တွေကိုကျမတို့ဝိုင်းပြီးတော့ဖြေရှင်းနိုင်ဖို့အဲဒါကြောင့်မို့လို့ကျမတို့ဟာပြည်သူတွေရှိရနေပြီးတော့မိကုန်းနေဖိတ်ခေါ်လေးရှိပါတယ်မေကုန်းနေဖြစ်ခေါ်တဲ့အခါမှာဟိုမေကုန်းမိတ်ချင်တဲ့ပရိသတ်တွေကသူတွေကလက်ထောင်ပြီးတော့ရှေ့ကိုလာခဲ့ပါအရှေ့ကိုလာခဲ့လို့ရှိရင်ကျမတို့မိုက်ခရိုဖုန်းပေးပါမယ်အဲ့တော့မှမေကုန်းကလည်းမင်းနိုင်အောင်လို့ကျမအနေနဲ့လည်းတအားကြီးပြန်ပြီးတော့ဖြေပါမယ်ဒီတော့ကျမတို့မဆက်လိမ့်မှရောက်နေတဲ့ပြည်သူတွေတဲ့ဟာကျမတို့မေးချင်တဲ့မေးခွန်းတွေရှိလို့ရှိရင်လက်ထောင်ပြီးတော့အရှိအဝါတက်ခဲ့ပါကျမတို့မေးခွန်းခုနှစ်ခုရှိလက်ခံနိုင်ပါတယ်ဟုတ်လားဟုတ်လားဟုတ်ကဲ့ပရမအောင်မေးမယ်ပေးပါမယ်ဟုတ်ကဲ့ဘုရားမင်္ဂလာပါဟိုတို့တော့ဟိုဒီဟိုအခုအထူးရဲပေါ့နော်လို့တော်ကနိုင်ငံရေးနဲ့စိတ်ဝင်စားပါပဲအထူးရဲတွေကသူတို့ကအရောက်ပါတော့ဆိုတော့သူတို့ပဲတွေကဘယ်လိုပြရမလဲအော်အထူးရဲတွေကသူတို့ကသူရိုးရိုးပဲပြရမှာလို့ထင်တယ်ဒါပေမဲ့ငါပြောမင်းတဲ့မိကွန်ဟာတော်တော်တော့စိတ်ဝင်စားစရာကောင်းတယ်ပြည်သူပြည်သားတွေလည်းစိတ်ဝင်စားမှာဘာဖြစ်လဲဆိုတော့ဒီနိုင်ငံမှာဆိုလို့ရှိရင်တပ်မတော်တွေကတပ်မတော်သားတွေနဲ့အရေးကြီးတာသူတို့ရဲ့စခန်းတွေအတွင်းမှာမဲပေးမယ်လို့ဒီတောင်အရင်တော့က2010တုန်းကလည်းဒီတိုင်းပဲ2011တုန်းကလည်းဒီတိုင်းပဲအဲ့တော့အခုအထူးရဲတွေကလည်းဒီလိုပဲပေးမလားတော့မသိဘူးအဲ့ဒီကိစ္စကိုဒါမဲတဲ့အတွက်ကျေးဇူးတင်တယ်ဒါကော်မရှင်ကိုတင်ချမေးမယ်ဒါပြီးတော့လည်းအဲမေတို့အနေနဲ့တော့နိုင်ငံသူနိုင်ငံသားတွေကအားလုံးတူတူပဲအားလုံးမဲရုံလေးထဲမှာတူတူပဲပေးစီခြင်းနဲ့တခါလဲမှာတတ်တတ်ပေးတာတော့မေရိုအာနီဘရော့တာတိတ်ပြီးမဖြစ်ဖြစ်နေလို့ထင်တယ်။ရေကောက်ပိုက်ကော်မရှင်ကလည်းအားလုံးတူတူပေးနိုင်ဖို့တော့တောင်းတော့တောင်းဆိုထားတယ်။ဒါလည်းရတဲ့ပုံတော့မရှိပါဘူး။အထူးရဲတွေကတော့ဘယ်လိုပုံပုံနဲ့လဲပေးမှလဲဆိုတော့မေးကြည့်ပါမယ်။ဟုတ်ကဲ့ဒုနီယာမြောက်ပြေးပေးပါမယ်နော်မိခင်ဗျာကျွန်တော်တို့2015ရွေးကောက်ပွဲမှာကျွန်တော်တို့ရိုးသားပါရီယာအမှန်တကယ်ဘယ်နိုင်မနိုင်ဆိုတော့ကိုပိုင်ဆုံးဖြတ်ပိုင်မရှိရဲ့မဲသနာထဲလိုက်ပြီဆိုတာနဲ့အမှန်တကယ်ပေါ်တင်တာကလာပေါ်တော့မှန်တယ်ဟုတ်မဲထရာတော့အခုမဲထရမယ်စနစ်ကနည်းနည်းလေးတော့လေ့လာရမယ်။ဘာဖြစ်လို့လဲဆိုတော့ဒီချိန်ထဲမှာလူ3လယောက်အတွက်ထည့်ရမှာပေါ့နော်။တချို့မဲစာသားတွေမှာ3ယောက်ဆက်တချို့မဲစာသားတွေမှာ4ယောက်အဲ့လိုရှိပါတယ်။အဲ့တော့မဲထရတဲ့အခါမှာဟိုတယောက်ကိုတစ်ခါထည့်လိုက်နောက်တစ်ခါပြန်မဲပြားယူလိုက်နောက်တစ်ခါထည့်လိုက်အဲ့လို3ယောက်ရှိရင်3ကတော့တော့ထည့်ရမယ်4ယောက်ရှိရင်4ကတော့တော့ထည့်ရမယ်နောက်ပြီးတော့အခုမဲထည့်ပုံကအရင်တစ်ခါတော့အဲ့နဲ့မတူဘူးအရင်တစ်ခါတော့ဆိုရင်တော့ချစ်လိုက်ရတယ်ပေါ့နော်အမှန်ကလေးပေးလိုက်အခုဆိုလို့ရှိလို့ရှိရင်စိတ်နဲ့ရအဲ့တော့ဒီစိတ်တုံးကို3နည်းကိုကျမတို့အခွင့်အကြောင်းကနေတော့တတ်နိုင်ကြမြပြည်သူတွေကိုဟိုပညာဖြတ်ပါတော့တော့ပြည်သူတွေလည်းနည်းနည်းပေါ့ပေါ့အဲ့ခါလေးလည်းလေ့ကျင့်ဖို့လိုပါတယ်။ဘာလို့ဆိုတော့ဒီစိတ်ကအခွင့်အရေးကိုဝင်မှာအခွင့်အရေးကိုတည်တည်ချာချာမဝင်လို့ရှိလို့ရှိရင်အဲ့တော့ပယ်မဲဖြစ်သွားနိုင်တယ်ဒါကြောင့်မဲမဲပိုင်တွေကကျမတို့ကတော့ဖြောက်နေတဲ့ပုံပုံတွေကိုသတိပေးပြရတယ်တကယ်တော့ကိုဘယ်လိုမဲထည့်လဲဆိုတော့ဘယ်သူမှသိမှာမဟုတ်ဘူးအဲ့တော့မဲရုံတဲ့ဝင်သွားတာနဲ့ကြောက်စရာမလိုတော့ဘူးကိုဘကကိုပေးနေတဲ့သူကိုပေးဘယ်သူမှသိမှာမဟုတ်ဘူးအဲ့တော့မဲရင်တဲ့အခါမှာလည်းကျမတို့ရဲ့ပါတီအသီးသီးရဲ့ကိုယ်စားလှယ်တွေကရှိနေမယ်ဆိုတော့အဲ့ဒီနေရာမှာလည်းအာဘယ်လိုပြောရမလဲမတော်မတရားလို့ကိုယ်ကသိပြီးတော့မလွယ်ပါဘူး။ဒါကိုယ်ကမဲပယ်မဲမဖြစ်အောင်နည်းနည်းတော့သတိထားပါလိမ့်မယ်။မြစ်စောစီမံကိန်းကိုမေစုလုံများပြန်လဲဘလို့လုပ်လို့မဆိုတော့ကျွန်တော်သိကြလို့ပါတိုင်းပြည်သူသားတွေဆက်။အော်မြစ်စောစီမံကိန်းမြစ်စောစီမံကိန်းနဲ့ပတ်သက်လို့ပထမအဦးဆုံးပြောမှာဒီစီမံကိန်းရဲ့ပြဿနာရဲ့ဇင်းမြစ်ကဘာလဲဆိုတော့ပွင့်လင်းနေတာမရှိခြင်းပဲ။ဒီစီမံကိန်းရဲ့ပတ်သက်တော့ဘယ်လိုမှအဲ့ဒီတုန်းကရှိနေတဲ့အစိုးရဘယ်လိုပုံစံနဲ့ဘယ်လိုဂတိကဝိတ္တနဲ့ထုတ်လိုက်တယ်ဆိုတော့အခုထိနိုင်ငံတကာနိုင်ငံသားတွေမသိဘူး။ဒါဆိုဒီစီမံကိန်းကို
အမေတို့နိုင်ငံဟာကမ္ဘာအလယ်မှာတည်တည်ခြင်းနဲ့တိတ်ခရှိတဲ့ခြင်းနဲ့ဆိုလို့ရှိရင်ဂရိကဝတ်တွေတည်ရတယ်ဂရိကဝတ်တောင်းတော့အမေတို့ရဲ့အပါတီနေနဲ့ဂရိတွေလွယ်လွယ်မပေးဘူးဂရိသေးပေမတည်ဘူးဆိုတာမကောင်းနောက်လူတွေရဲ့ယုံကြည်မှုရှိရင်နောက်ဆက်လို့လို့မရဒီတိုင်းနဲ့နိုင်ငံများနဲ့ဘယ်လိုဟာမျိုးပဲဖြစ်ဖြစ်စာချုပ်ချုပ်လို့ရှိရင်ဂရိတည်ရတယ်ဒါပေမဲ့အစိုးရအဖွဲ့တခုဆိုတာကိုချုပ်ရဲ့စာချုပ်ဟာကိုနိုင်ငံရဲ့အကျိုးအတွက်ဖြစ်ရတယ်ကိုယ်နိုင်ငံရဲ့အကျိုးအတွက်ဟုတ်တယ်မဟုတ်တယ်ဆိုတာချုပ်ချုပ်အစိုးရဘာမှတည်နေအခုအမေတို့ဘလူးမှဒီမြစ်ဆိုင်မြို့ဆောင်စီပိုင်းဂိမ်းရဲ့ပတ်သက်တဲ့စာချုပ်ချင်းမှဘာပါလဲဆိုတာဘယ်သူမှမသိဘူးပြည်သူပြည်သားတွေကိုအသိမပေးဘူးအဲ့တော့အမေတို့အစိုးရဖြစ်ခင်နံပါတ်၁ကတော့ပြည်သူပြည်သားတွေကိုဖွင့်ဖွင့်လင်းလင်းအသိပေးမယ်ပေးပြီးတော့မှဆုံးဖြတ်ချက်ကိုဘယ်လိုချလဲဆိုတာဆုံးဖြတ်မယ်ပြည်သူပြည်သားတွေကိုကျမတို့ရဲ့ပြည်သူပြည်သားတွေကိုမျက်စိပိတ်နားပိတ်ထားတဲ့လူတွေမဖြစ်စေချင်ဘူး။ဒါတွေကပွင့်လင်းမြင်သာမှုဆိုတာဟာကြောက်ရွံ့အောင်မဟုတ်ဘူး။အစိုးရတစ်ခုဟာပြည်နေပွင့်လင်းမြင်သာခြင်းဆိုတာဟာအလုပ်တွေကိုမှန်မှန်ကန်ကန်လုပ်နိုင်ဖို့အထောက်အကူလည်းဖြစ်တယ်။အဲ့တော့မြေဆောင်စီမံကိန်းပဲဖြစ်ဖြစ်ဘယ်စီမံကိန်းပဲဖြစ်ဖြစ်ပြည်သူပြည်သားတွေကိုပွင့်လင်းမြင်သာစွာနဲ့ချပေးပြီးမှလုပ်ပါမယ်လို့ကျမတို့ပြောပြရပါတယ်။ဟုတ်တယ်ဟုတ်တယ်။နောက်ထပ်မေးသေးတယ်ပေါ့ဗျာ။ဒီသားရဲ့အဖေခင်ဗျာကျွန်တော်ပြောချင်တာကတော့2015ဝင်းကောက်ဘက်ကကျွန်တော်တို့ဥရကားဒီကော်မတီဖွဲ့ချုပ်ဟာနိုင်ငံရေးဆိုလို့ရှိရင်လည်းကလာရီယာဝင်လာပါဖြစ်တယ်လို့အများကပြောပြောပြီးပြန်နေကြတဲ့အတွက်ကြောင့်ကျွန်တော်တို့ပြည်သူလူထုတွေကဇဝင်ဇဝါနဲ့ဖြစ်နေရပါတယ်အဲ့ဒါကိုအဖေနေနဲ့အားလုံးသောလူထုတွေနားလည်အောင်ရှင်းပြပေးပါလို့ကျွန်တော်ပြောချင်ပါတယ်ဒီတော့ကျွန်တော်ပြောမယ်2015ခုနှစ်ရေကောက်ပွဲမှာပြည်သူ့ရဲ့ထောက်ခံမှုနဲ့တက်လာတဲ့အမျိုးသားညီညွတ်ရေးအဖွဲ့ချုပ်ကပြည်သူ့မကြိုက်တဲ့ကိစ္စတွေလုပ်မယ်လို့ထင်တာ။ဒီပါဦး။အဲ့တော့ဒီလိုစည်းရုံးမှုတွေကိုဘာဖြစ်လို့ယုံကြည်နေကြလဲ။ဒီလိုစည်းရုံးတာဖွဲ့စည်းပုံချင်ကဥပဒေနဲ့လည်းမကိုက်နိုင်ဘူးနော်။ဒါဒိတ်တဲ့တဲ့ကြားပြီးတော့စည်းရုံးနေဆိုတော့ဥပဒေနဲ့ညှိပါတယ်ဆိုတော့ချွန်တေချာပြောပြတယ်။အဲ့တော့ဒါကမစိုးရိမ်နေပါနဲ့ကိုယ့်ကိုလက်ပြားကျင်လို့ချင်းချောက်ပြီးတော့ဒီလိုစီးအောင်တဲ့သူတွေဟာစေနာလည်းမမှဘူးဟိုမူစာလည်းပါတယ်ဥပဒေကိုလည်းချိုးဖောက်တယ်အဲ့တော့ဒီလိုစီးအောင်မှုတွေကြောင့်လုံးဝစိတ်မပူပါနဲ့ဒီမိုကရေစီအစိုးရဆိုတာပြည်သူ့ရဲ့ဆန္ဒနဲ့ကိုက်ညီသွားသွားလုပ်လို့ရတယ်ပြည်သူ့ရဲ့ဆန္ဒနဲ့မကိုက်ညီတဲ့အလုပ်တွေလုပ်လို့ရှိလို့ရှင်နောက်ရောက်တော့ဘာမှပြုတ်သွားမှာပဲနောက်ကျမတို့ကပြည်သူကမလိုလားလို့တော့ကပ်ဖက်ဖြစ်နေမယ်အစိုးရမဟုတ်ပါဘူးလို့ပြောပြတယ်ဟယ်လိုကမ်းကထုတ်ခိုင်မထားလိုက်အကြည့်တရားတရားပါပဲတရားပါပဲတောက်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 ဘာဖြစ်လာလို့မရဘူး